let's go stand double ကသူကသ uh, uh, bon oh, ူဆ so so uh, ိ ode, ano, ys, so be, uh, be, uh, le, ုလိုခွေလောက်နေပေါ့เนาะဟိုကျွန်တော်ကိုပရိုဒျူစလဲလုပ်ရင်လဲကျွန်တော် mix ing ဆွဲပေးပါဆိုပြီးတော့ကျွန်တော် ਨੇ ပြောပြတဲ့အချိန်ညာကျွန်တော်ဟုတ်ပြီဆိုပြီးတော့ဝင်ပြီးတော့ပရိုဒျူစလဲကိုပရိုဒျူစရယ်ဝင်လုပ်တယ်ကျွန်တော် mix ing လဲဆွဲတယ် ဒီထဲမှာအကြိုက်ဆုံးတစ်ချင်းက simple religion အဲ့ဒါချင်တာတော်တော်လေးကြိုက်တယ်။ကျန်တာလေးကောင်းပါတယ်ကျွန်တော်အကြိုက်ဆုံးကိုပြောတာကျန်တဲ့ချင်းတွေလည်းကြိုက်ပါပဲ။ right tag အနေနဲ့ကျွန်တော်ကစပါပြီးတော့နိယောက်ပေါင်းကြီးတစ်ခွေရောလောက်သိနေပေါ်တော့ဒီကေဘာလို့အရင်ကတည်းကလူတိုင်းကဝိုင်းကြကြမင်းနဲ့ကြောက်ပေါတာခွေလုံးလုံးစီတော့မိုက်ပါလေ။တရားစလုံးကတော့ right tag ဆိုတော့နော်မဲ့စပေးပြီးလိုက်ပေးဆိုင်အဲ့မဲ့အခွေကတကယ်ပဲလေအခုဒီကဟိုပြောတယ် on the still on the way บ่ลานีได้ลาละตั้นขึ้นเนี่ยบ่ไอ้เฉยๆมามาตัวดีโซโล่ชะเหมือนน่ะดีโหมันไม่ได้เงินมาเลยแล้วดูซ่าลุเตเลยทําอะไรโคเวกกาลมาได้เงินกระเนี้ยอ่ะซะไอ้บักช่าเลยบ่เออดูช่าซะโคเวกบิวายอารมณ์ภีซอดอยู่เฮ้ยอีเติ๋นดูเล่นดูปฏิสนะแล้วดูเฮ้ยตรงอ่ะโคเวกก็ดูปฏิสนะหมดดูปฏิสนะอ่ะจ้าเลยด่ากินได้นะเดี๋ยวสนับอะไรแล้วดูเล่นดูยงกันเนี่ยซะตัวอะไรไอ้เที่มมาโซโล่ช่ากว่าวะ အမလေးဒါမှဒါမှဒါဝါးတို့အလားဈာပောက်ဆိုလို့ဆိုပြီးတော့အလုံးကလုံးနေချင်းနေနိမ့်နေချင်းနေတယ်လို့သူဆိုလို့မှန်းတာ200 60လောက်ခရေဈာပောက်ဆိုလို့သာထွက်လာရင် it's going to sound very different ဘာဘာလာသူသာထွက်လာလို့ကတော့သူခွေကကျွန်တော်ခွေနဲ့ดูမှာမဟုတ်ဘူးပါတော့ဘယ်ပြားနဲ့လာดูမှာဟိုတူအောင်လဲသူလုံးမှာမဟုတ်ဘူးဇာအခုခရေအဲ့တော့ခရေကတော့သိရအမေဘွာအဲ့တော့မျောအဲ့တော့ speculate လို့တာပါတော့ဟိုစိတ်ကူးရေးကြဈာပောက်ထွက်လာရင် கோப்ளே နဲ့ดูနေမလားဒါလား radio head နဲ့ดูမလားအရမ်းတော့သိ เพราะว่าปั้นได้แล้วทั่วมาไม่บอกว่าตัวปั้นเนี่ยตํามาทั่วแล้วรอจ๋าไปเลยเพราะว่าเอดีซ้ําเตแล้วก็เรียกตัวนาวไปตัวพี่ๆจะสวิชหลุแล้วไปเพราะว่าอ๋อลงอ่ะขึ้นเนี่ยเนี่ยไปมาပဲ So yeah บางทีที่เทมูอ่ะตัวอนุญาตไม่ดูเลยเนาะไอ้พวกนี้อ่ะซีอ่ะตัว तू ไจได้แล้วล่ะตัวไม่ไจได้แล้วมาลงไม่เหมือนเค้าก็เดียวเท่าไม่ซินซาอะ So being said ဒီ music genre သူပေးခဲ့တဲ့ဒီလူတွေသူအခုပေးလိုက်တဲ့အရာဓာတ်တွေအကုန်လုံးကဒါကြားပေါ့ရဲ့ music ဒီ back ရဲ့ပစ္စတ generation ဘာလဲ၎င်း back ကိုမကြိုက်ရင်တော့မဒီအခွေကကျွန်တော်တို့ဒီ 80s ခေတ်ဒီတော်တော်များများ 80s မှာမွေးတဲ့လူတွေတော်တော်များများတော့၎င်းပေါ့ဒီခုနကပြောတဲ့70 90ပတ်ချလေလောက်ကရေဃောရဲ့ထင်း are core lo lu re tamat de ha yo ko sai de ma de kai chai nat de yu tu de ha to ro mai ma tu phor ju da phor ju so ai wa so yin support relation so to ro chai de che ya lo tu wa lo tu yee din na chang tu yee da da a lei be ya lo lo lat de a lo bya lo tu de chu ba da yee thama de ya cycleage phit de lo de chu wa lo thar n thar ma ba jina lo ma de de chu na ba da yee thama ma ho de do ba da a pyin ba kha be sin sa da bigs อ่ะ तू आ ပြောလိုက်တာစစ်စစ်လေး तू आ तू လုပ်တဲ့ဟ <laughs> ာတွေ ਨੇ ဒီဘယ်လိုပြောလဲ तू fantasy လုပ်တဲ့အရာလေးတွေကိုအຫຼမာဘာဆုံးဒီဂျူးဖောစားတာအဲ music ကိုကျွန်တော်တိုက်ကုန်ကြိုင်တာအဲ music က तू လုပ်နေကြဟာထက်ကိုရောကိုရွှှထွက်တာဒါလည်းဟို culturally pop culture ရဲ့သဘောကြတဲ့လူဒီ 80s kuna typic thing ပေါ့တာใชမနော် Marioo Pegman Space Invader အဲဒီဟာတွေကိုကြိုက်တဲ့လူမှန်သမ ्या ရတော့ဒီသူချင်း simple religion ဟာ မကြိုင်တော့မှသက် wek တော့ပြေအဲဒါတရမုပ်တွေအရန်ဆိတ်စိုးပြီးဆိုတာပုပ်တွေဆိုရင်တော့မိုက်မိုင်းလာတယ်တော့မိုက်တယ်ဒါပေမဲ့အရန်ဆိတ်စိုးတယ်မှာသိတာပါတော့ငါပြောရတာလေကျွန်တော်ဝင်ဆိုရပုပ်ကိုကျွန်တော်ကဘာကြောင့်ကြိုက်သွားလဲဆိုတော့အဲ့ဒီခွေကိုအဲ့တော့ credit wipe ပေးကြတဲ့အချိန်မှာကျွန်တော်ကဘာမှတော့မဖြစ်ဘူးဘာသာကျွန်တော်လည်းမအားဘူးလေ Although we my baby be like what အဲ့တော့ အဘေးလုံးနေအချိန်မှာအဲ့ဒီအခွင်တိုင်းပဲပြသွားပြန်ပြီး sample လင်းဖြတ်တာဆိုပြီးပြောတော့မှဘုံကြီးစိတ်ဝင်စားသွားတာတုန်နံတန်တန်နံတန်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 ဆိုတော့အဲ့ဒီပီယန်နိုသံလေးကိုအဲသူကသူတော့ထပ်ပြီး additional production လုပ်အဲသူကပြအဲ့ဒီစေးကိုသူပြယူလိုက်တယ်ဆိုတော့သူတော်ကြိုက်ရတော့ငါလဲကြိုက်တော့ပေါ့တော့ဒါပေမဲ့ဒါတော့ကြီးရတဲ့အချိန်ကအများပေါ်ပါဆင်းနေတော့ပေါ်ပါပြီးအဲ့အရှင်းရှင်းတိုင်း emotionally ဘာခိတ်မှခတ်ထားဘဲနဲ့ဟိုဘယ်လိုပြောမလဲ ခွေးဟားထားတဲ့အရာတခု emotion ကိုလုံးဝမထိုင်းကြုံပဲနဲ့အစီအစီတိုင်းသုံးလောင်းလိုက်တဲ့ဟာတပ်ဖို့ကောင်းတဲ့အနုပညာတစ်ခုဖြစ်လာတာတချည်းသော၎င်းကြပြသော၎င်းစားကိုစားပိုက်သော၎င်းဝိထုတို့သော၎င်းဘာလဲလို့ပြောဆိုပတ်တန်လည်းကျွန်တော်တို့လည်းတိတ်မစရိယုံးလေနော်တီးထားတဲ့ drum ကသွားအဲ့တော့တော့ပြောဆို donation တီးရတဲ့အဲ့ဒီကုနာပြောတယ်ဘယ်နှဘာလုံးစီဘာနှယ်ဆိုင်လုံးစီအဲ့တော့ခါရက်ခါရက်ကြီးခါရက်ဆိုပါ simple ပါမူးကတော့အင်းနေမှာဖြစ်နေမူးပဲ တူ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 ရေးတဲ့စားသားနဲ့ကိုက်တယ်မလားကိုက်မှာဒါပေမဲ့အထက်မှာဖြစ်နေအရသာကတော့တူတော့လောမီလိုရမှာလဲတခြင်းကကျွန်တော်ဖက်11အပြူအမန်တိုင်းထွားခြင်းနဲ့မပါတဲ့ခြင်းဒီခြင်းကိုတီးတာကလဲဟိုပြောရမလဲဆိုလို့ရှိရင်တော့ရေးပြစ်တာကတော့အဓိကဒီ structure ပေါ့နော်ဒီတခြင်းရဲ့ structure ကိုတည်ပြစ်တဲ့အကြောင်းလေးတော့ကျွန်တော်ဆက်ပြောပြကြည့်တာကျွန်တော်အဲ့ချိန်တုန်းကဟိုပီယန်တို့စတီးတဲ့ ကလာလီပနော်အတော့တော်အရည်ရောတီးပြတဲ့သချင်းတွေကတော့တခြားတယောက်အာတစ်စတစ်ယောက်ရဲ့သချင်းတပုဒ်ပေါ့နော်အဲ့ဒီသချင်းပုဒ်ကိုတီးနေကြအောင်လေးရှိရယ်အဲ့လုံးလေးကိုကျွန်တော်တီးကြည့်ရရတယ်တီးလို့ရတယ်ဒါပေမဲ့အဲ့မှာမဆင်မအပ်ပဲအဲ့လိုမျိုးစကားပြေနဲ့ပြောရင်တခြားယောက်ကိုစကားပြောနေနဲ့တီးမိလိုက်တဲ့အလုံတစ်ခုကအဲ့ melody ထွက်လာအမှန်တီးတာအဲ့ဒီသချင်းမဟုတ်ဘူးဒီ melody ကိုကျွန်တော်တီးရမှာမဟုတ်ဘူးဒီ melody လေးကအဲ့မှာလေ intro တီးပြတာမဟုတ်ဘူးကျွန်တော်တီးကျင်တာတခြားသချင်းတစ်ပုဒ် ကျွန်တော်က melody အလှလှလာတယ် melody ကိုကြိုက်ကြကျွန်တော်မှမဟုတ်ပါဘူးလူတိုင်းကြိုက်ပါအဲ့လှတဲ့ melody တလုံးဖတ်လာကျွန်တော်တချင်းအဲ့တော့တချင်းချင်းကတာအဲ့အချိန်မှာဘသူကငါးပါ့လော့ချအကုန်မြည်အမေဘယ်လိုမလန်းတော့အဲ့တော့အဲ့တော့ပဲပြန်တီတင်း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 နဲ့ intro ဖြစ်လာတယ်ကျွန်တော်ပြင်းတော့အလုံးလေး addition ကိုကျွန်တော်ကအဲ့လိုဘဲနဲ့ဒီဖို့ကြောက်လည်းမဟုတ်ဘူးဒီပြေလို့ခုတစ်ခုရရှိမယ်ထင်တာမလောက်ပဲနဲ့ပြတ်တာအကြာကြီးသခြင်းအဲ့မှာကဲကောင်းပြီစုံမဲတဲ့တစ်ခုချလိုက်တယ် ဟုတ်ဗမ်းမဲ့တက်တဲ့နောက်က drum တက်တဲ့ bass တက်ကြတာတက်မထက်ခင်မလောလို့စေ body တော့တဲလိုက်တော့မလလည်းလည်းကြာနေပြီဆိုပြီးတော့အဲ့ဒီရှင်တဲလိုက်တာ piano only လေးတလုံးနဲ့နဲ့ပဲအကောကစုံင်းစုံင်းစုံင်းနဲ့ဒီဒီနဲ့ချိန်သွားရောချိန်သွားတော့အဲ့မှာစန်စားလိုက်တဲ့ထက်ဖြစ်အောင် piano တလုံးနဲ့နဲ့ဆိုလို့ရှိရင်လည်းဓာဝဲပုတ်ကြည့်လိုက်တာဒါက easy ဆိုပြီးမှလည်းမရတော့အဲ့ကျင်မှာဘာလို့လောလောလောမကြည့်တော့ပါလားတရောစီးမြောရတာဘောနနလားနလားတော့စီးမြောပါအဲ့လိုမေးလို့ရမှာလေသူကလည်းလှုပ်ပြီးဆိုရတဲ့အချိန်မှာ တော်ဝင်လည်းကြည်လာပြီအဲ့ဒီသင်းကိုကျွန်တော် review လုပ်တော့ခပကူနားထောင်နေနားရပါလောက်လက်ပြီးတော့မှာဟိုနည်းနည်းလေးကြားသွားတော့မှကဲ confirm လုပ်မယ်ကွာဒီသင်းကိုဒီတိုင်းပဲထားတော့မယ်ဒါပေမဲ့အခုလုံနေတယ်လုံနေတယ်ဘာလို့နေလဲဆိုတာသိတယ်အဲ့ပီယန်နုကဘာကြောင့်လုံးဖြစ်သွားမှလဲဆိုတဲ့ကိစ္စကအဓိကအချက်ကဆိုလိုချောင်မယ်အဲ့ကိတာဆိုလိုချောင်မယ်ဘာလို့ကိတာဆိုလိုကျွန်တော်အရင်တည်ကျင်အဲ့လိုမျိုးဆိုလိုနဲ့ဆိုလိုနဲ့ပီယန်နုနဲ့လောမှာတဘောတော့တော့ရှိကျင်တယ်လေကျွန်တော်ကျွန်တော်ပြန်တဲ့သင်းလေးတွေမှာပေါ့နော် အဲ့တော့ကျွန်တော်ဒီသင်းကိုအဲ့တခြားခြိုက်တယ်တကယ်ဒီကနေရာအင်ထရိုခြိုက်တယ်တကယ်အချိုက်ဆုံးနေရာဆိုလိုခြိုက်တယ်နန်းနေရာအရင်ခြိုက်တယ်စတာကြီးခြိုက်လာဆိုရင်တော့ခြိုက်တယ်နည်းနည်းအဓိကသင်းပြုံးတဲ့နေရာခြိုက်တယ်သင်းဖြစ်သွားတာတော့ခြိုက်တယ်ဒီသင်းထွက်လာတာတော့ခြိုက်တယ်ဒီအဲ့ဒီခြင်ကာလောက်လည်းခြိုက်တယ်အဲ့လိုမျိုးဘယ်လိုမျိုးလာမှလဲရတော့အဲ့လိုပဲစလို့ဖြစ်တာပါဘယ်လိုမျိုးလုံရမလဲကရမလဲကဥ melody เนี่ยก็มันอันนี้อ่ะจนชิปตะควยลงอ่ะจนจ่ายได้เว้ยจนเอาละไม่จ่ายเว้ยโห strongly believe ไม่ဖြစ်ไปนะจน produce ไม่เลิกวินแลตีเบ้ยปูฤาไม่ใช่จนโกรงอย่างเดียวกันเนี่ยจ่ายอยู่ป่ะแล้วตีควยเปลี่ยนပြီးတော့ไอ้ทะเชิงอ๋อจนตีตรงอ่ะแหละอะกูดีอขวยตัวจนตีดอแหละ remix เอาเหมือนไอ้สออยู่ไปเลิกอ่ะอดิคตู้ชิอ่ะตันน่ะตันน่ะดันสออะไรโหจนเอาละ sampling เอาไปจนเปลี่ยนเปลี่ยนเลิกขึ้นนะวะเนาะไอ้กองดีโหดี R&B beat หรือเนี้ยแล้วก็ soul beat หรือเนี้ยอะไรเหมือนทุกคู่เนี่ยเลิกขึ้นน่ะอูเลิกไปตู้โอโซไกลอูไม่รู้เว้ยแต่แม้ အေ oh, Allah, ာ up, ် remix band ကတေ ata, our, ာ့ထုံ um, းစ so ံလေတချင်းကိုကျွန်တော် repeatedly နှထား ware ဘယ်နေရာမှာပါထဲမှာလဲဘယ်နေရာမှာထဲမှာအဲ့လိုလှုပ်ရင်းလှုပ်ရင်းနဲ့တချင်းကသူ့ဆို गाय ရမယ်စัจ जा မှာကျွန်တော်သူ့ဆိုဖို့ဆိုပြီးတော့ကျွန်တော် guide line ဆွဲလိုက်တာဆိုတော့ဒီထုံးစံတိုင်းစောက်ခြင်းကမကောင်းတော့မပေးကျင်တော့သူအဲဒီကောင်သူ့မှာသူ့ original version လည်းရှိတာပဲခွသိရမှာအဲ့တော့ အာဒ uh, ူဘောစားတာရီလိုငါစုလိုက်တော့တယ်လို့မင်းတို့ဒီတာပဲလို့ဒီတော့မင်းတို့ remix ပြန်လုပ်ပြီးတော့သူသူဆို गाय မျိုးသူ remix လုပ်ယူနောက် version တခုနဲ့ထုတ်ပြန်လဲထုတ်ပြန်အဲ့ကျတီးနာတီးနေပြပဲအချိန်မှာပဲပေါ်တယ်ကနေဘာထွက်သွားမှာစောက်ကောင်းတော့မရှိတာဟုတ်ကျွန်တော်စိတ်ထဲမှာကျွန်တော်ဒေါ်တာဒီစိတ်ထဲမှာပြောနေတာအာလုံဒီမိုက်ခရိုဖုန်းကနေဒီကွန်ပျူတာရဲ့ရောက်သွားမှာတခွခုပြစ်ပြန်ထွက်လာမှာပေါ့အဲ့လောက်ပဲကောင်းတော့မရှိရှေ့မှာဘယ်မှာဖြတ်မယ်တော့ဘယ်မှာထွက်မယ်တော့ကောင်းတော့မရှိအဲ့တော့အဲ့အချိန်ကလဲအဲ့လိုပဲဝေဝါဝေဝါနဲ့အဲ့ဒါရှင်းကိုလှုပ်လိုက်တယ်လှုပ်ပြီးတော့ กูโซบบ่เบือกกันนี่มามากูโซบပြီးတော့အဲ့ arrange ကိုလဲกูကြိုက်တော့တယ်အချိန်မှာငါဒါလေးလဲထိုက်လိုက်မှာပေါ့เนาะအဲအဲ့လိုဖြစ်တယ်ဖြစ်ပြီးတဲ့အချိန်မှာမเจมี่ကရောက်လာအဲ့မှာ rap แทบပို့လဲကျွန်တော်อ่ะအစအရင်အဲ့လိုစိတ် கு ရှိတာမဟုတ်သူခုခုလေးတော့จ้าដែរมาตะช้าနောက်ခုခုထัดแท่มั้ยဆိုတာမျိုးတော့စိတ်ដែរมาဖြစ်တယ်အဲ့မှာเจมี่อ่ะเจมี่တော့တပုတ်ဝင်ဆိုပြီကျွန်တော်เนี่ยသူเนี่ยไอ้ Riotact လုတ်နေရင်းเนี่ยငါလဲโซโลโปรเจกต์ลုတ်နေတယ်အဲ့လိုโซว์ပြင်မလားဆိုโซว์ပြင်มั้ย so any eh, do to call uh, in say call you to to lan long era jano phuen pya min yui lo taching jai de ma jai de nya ma so tu de pou bi de pou na tha mi yo ai ap pou ja do ma jano di ma so me so bi yo so ro okay ya de taching ya ro nagore ya to to che ni dai mae nao ma adi de soe sat mi bi yo tu wen so lai de bo na ho kan mae ya one thing least to another be ho oh, ဆိုမှေးမင်းတချင်းငါပြန်လုပ်မယ်ဟာမိုနီအရေးတွေအားလုံးပြောင်းမြင်မယ်ပြီးရင်ဂျေမီကိုလည်းငါဝင်းစူခိုင်းမယ်ဆိုတာတော့မှရှိတ်မှာဂျားမှာဖြတ်မစို့အဆုံးတတ်မှာမှသူ့ကိုစူခိုင်းအဲ့လိုမျိုးညကျွန်တော်တို့မှာဘာမှမရှိဘူးအကုန်လုံးဒီသူ့ဟာနဲ့သူ fit in တစပြီးတစရောက်လာပြီးတော့ပြီးတော့အဲ့လို <table> มาแล้วเราโซเชียลเลยแล้วทีนี้ตัวเราบังเหียนไปกว่าดีแบบว่ากะเลยอย่าก้าวซวยมาแล้วไปเลยว่านะไรแทคคอมอ้าวแบบดีทะเช๊ะอ่ะไรแทคมุเด็กอะไรปานี่จักอิงไรแทคโลไม่ผิดล่ะกินตูเนี่ยเจอเนี่ยปองกาซะคิดหรอกก็ตรงแกมีไอ้ดิบีบัตตันเฟรมนี่ป่ะดังแม้ดีทะเช๊ะก็อะไรบอกตูล่ะโซก็ในตอนนั้นเจอแล้วเบสซินผิดมาไม่ดีแล้วดีทะเช๊ะผิดแล้วดา အာမနိုင်ပြမစမ်းတော့အခုကျတော့သ신ကိုနားမထောင်ပါသေးဘူးကျတော့ဒီသ신နားထောင်ကျင်နေကျတော့ထော့ပေးပြလို့ပြောတယ်မပေါ့ဘူးလေကျတော့နားထောင်ကျင်နေသူဖိစ်ဘုတ်ပေါ်တင်လာတော့တွေ့တယ်လေဖိစ်ဘုတ်ပေါ်တင်စားနည်းနည်းတီးတယ်ဆပ်ပြင်းဖြတ်တယ်ပါညာတွေ့တယ်ကျတော့ဒါပေမဲ့သူယူတုံးမယ်ပြောတော့တုံးတာတော့ပြဿနာမရှိဘူးလေသူကြိုက်တာသူကျတော့နင်းတာဘာမှမရှိဘူးသူတုံးလို့ဆိုပြီးတော့အာစဉ်းသေးတယ်ဒါပေမဲ့ပြဿနာကတော့တခုတော့ရှိတယ်သူကျတော့အဲ့ဒီယူတုံးမယ်လို့မတင်တော့ กูใจด่าไอ้จินไม่ถูกประตมารัวกูใจด่าละจ๋าดิดิชินมันไลน์ through เยซอเมียวก็ถุยรุษยิงดิชินดิปึกกูนอดดิตูอ่ะถุยยิงดิชินดิปึกกูนอดดิตูตีด่าราถุยอ่ะตูก็ล้มไม่ลงเลยไม่เห็นนาดิชินล้มไม่ลงไม่เห็นนาโวจนะล้มไม่สุดแล้วก็อย่างตีไล่ก็เลยบางม่อโมชันนอลมันผิดละไอ้ล้มๆบ่อประตนาละเลวออกมาเว้ยเลยบ้าจองเลยสอหน้าตองขึ้นมาเว้ยดิมานี่ตีเส้ยขึ้นมาละมาละ